ဒီဗီဒီဘက်ကပြန်ကြိုးစားွားရဲကျွန်တော်တို့နေဆွေးနွေးရတာတော့ခွေးလေးခွေးလေးငါနေပြီးတော့မှကူးစက်တဲ့ခွေးကရရနေဖြစ်တဲ့ခွေးပြန်ယောဂါနေပြီးတော့မှလူတွေပြပုံမှပြီးမှထောင်ဝင်နှန်းရှိပါတယ်ကျွန်တော်တို့ကမ္ဘာ့ကျမ်းမာရေးအဖွဲ့ရဲ့အစဉ်ခံစားထဲမှာအဲ့တော့ကျွန်တော်တို့ဒီပြဿနာကိုဘယ်လိုရှင်းရမလဲကျွန်တော်တို့ဆွေးနွေးနေကြတာဖြစ်ပါတယ်အခုတတိယပိုင်းဖြစ်ပါတယ်တော်ကြီ
နေအများကြီးရှိတယ်ဆိုတော့ဆောဆောကလည်းကျွန်မပြောခဲ့တယ်ကျွန်မတို့ကစဉ်းစားနေရတာကခွေးယူကိစ္စကတစ်ပိုင်းခွေးတွေအရန်ကိုမျိုးပွားပြီးတော့များအရန်ကိုအကောင်ရွတ်တွေများလာတာကတစ်ပိုင်းအဲ့တော့ကျွန်မတို့က budget အနေနဲ့လေအစိုးရအနေနဲ့3သိန်းတလောက်သုံးပြီးလုပ်ဖို့ရန်အတွက်တို့မှာအစီအစဉ်တွေရှိတယ်ပေါ့နော်လုပ်နေတယ်ဒါပေမဲ့တချို့ဟာတွေကထုတ်ဖို့ပြောဆိုပြဖို့လိုတယ်ပြီးတော့အကြံဉာဏ်တွေများများတောင်းခံဖို့လိုတယ်ပို့ပြီးတော့ထင်သာမြင်သာရှိအောင်ပေါ့ကျွန်မတို့ YCTC ကလက်တော်မှာသူက information ကထင်သာမြင်သာမရှိဘူးဖြစ်နေတော့လူတွေက YCTC ကဘာမှမလုပ်ဘူးလားဆိုတော့ဟိုမျိုးလေးကတိုင်ဟိုမျိုးလေးသွားရှင်းလိုက်ဒီမျိုးလေးကတိုင်ဒီမျိုးလေးရှင်းလိုက်အဲ့ဒီပြဿနာကလည်းအဆင်မပြေဘူးဘာပဲဖြစ်ဖြစ်ကြံတဲ့ကျွန်မတို့တက်တန်းဆိုလို့ရှိရင်နောက်ထပ်နှစ်နှစ်ကြာမှကျွန်မတို့အစိုးရလက်ထက်မှာ policy ကောင်းကောင်းတစ်ခုဒီဟာတွေနဲ့ပတ်သက်ပြီးတော့ဟိုညွှန်ကြားနိုင်မဲ့ရေရှည်လဲသွားမဲ့ရေရှည်ဆိုပေမဲ့လည်းဆရာပြောသလိုပေါ့နောက်ဆယ်နှစ်ကြာရင်တော့ဒီနီလန်ကတော့ outdoor day ဖြစ်ချင်လဲဖြစ်သွားမယ်တစ်ခုတည်းကအဖြေမဟုတ်ဘူးဒါဆိုလို့ရှိရင်ငါတို့ဒီဟာလေးကိုတော့ဒီလိုလုပ်မယ်ဒီကိစ္စကိုတော့ဒီလိုပညာရှင်နဲ့တိုင်မယ်ဆိုပြီး YCTC က special plan လုပ်ဖို့လိုကိုလိုပြီးအဲ့ဒီခါမှာကျွန်မဟိုနေပြည်တော်နဲ့ပုံစံယူပါမန္တလေးနဲ့ပုံစံယူပါလို့မပြောလို့တမျိုးနဲ့တမျိုးမတူတဲ့ခါကျတော့စီမံမှုမတူနိုင်ဘူးဒါပေမဲ့လုပ်တော့လုပ်ကိုလုပ်ရတော့မှာလို့ထင်တယ်ဆရာမဆရာမတို့ဘိုင်းကရောကိုယ့်အကူတနိုင်တော့လုပ်နေတာပဲတိုးတော်လည်းပဲဒီလိုမျိုးဆိုးရအဖွဲ့အစည်းတွေတောင်းမှွေတခြားအဖွဲ့အစည်းတွေပေါင်းလုပ်တဲ့ဟာမျိုးတွေရှိလားဘယ်လောက်ထိကြည်ကြည်ပြန်လုပ်နိုင်လဲကျွန်မကတော့ခုနကကျွန်မနိုင်သလောက်ပဲပေါ့နော်နောက်တစ်ခုကတော့ကိုယ့်ကိုယ်ပြလဲသိသိချင်တာကျွန်မတို့ဒီကရလုပ်တယ်ဆိုတာကျွန်မတို့အစိုးရဝန်ထမ်းမဟုတ်ဘူးလကသားမဟုတ်ဘူးကို့စီသားနဲ့ကိုလုပ်တာကိုနိုင်သလောက်ကြည်တင်တာဒါပေမဲ့အဓိကအကုန်သုံးသက်လိုက်တဲ့အချိန်မှာဒီဘတ်ဂျက်ကြောင့်ဖြစ်နေတာအဲ့တော့ဘတ်ဂျက်ကိုခုနကအစိုးရလဲသူလောက်ရမယ်အပိုင်းလို့နောက်တစ်ချက်ကတော့ကျွန်မလိမ့်ဆန်ချစ်သူတွေကိုလည်းဒီထဲမှာပူပေါင်းပါဝင်လာစေခြင်းနဲ့ဥပမာစီပင်ကိုအစိတ်မချစေခြင်းဘူးဂရားတွေထိမ့်သိမ့်စေခြင်းနဲ့ဆိုရင်လိမ့်ဆန်ချစ်သူတွေအကုန်လုံးတနိုင်ငံလုံးမှာစည်ရင်ကောက်ကောက်ပြည့်အချိန်မှာသူတို့ဌာနတစ်ခုမှာတစ်ခုပေါ့နော်ဌာနတစ်ခုကကော်လက်လုပ်ပြီးတော့လစဉ်ဒီအတွက်သူဝိုင်းထဲကြအဲ့လိုသူတို့လုပ်ပြည့်အချိန်မှာပြီးတော့မှအဲ့ခေါနာကော်လက်လုပ်ထားတဲ့အဖွဲ့စည်းရနေပြီးတော့မှဂရားတွေကိုပြန်ခွဲပေးတာမျိုးအဲ့လိုမျိုးတွေလုပ်တာမျိုးဆိုရင်ဂရားတွေလည်းရက်တိလေးများရမယ်နောက်ပြီးတော့ဒီလိုဂရားတွေမှာလာပြီးတော့သူတို့အလှည့်ကြကူရာကူရာမျိုးလိုပေါ့နော်တခြားလူတွေလည်းခွေးချစ်သူတွေပဲလက်တွေ့ကြကြတရက်လောက်ခွေးလာထိန်းပေးတာတော့ပါလို့ရှိတာအဲ့လိုမျိုးပေါ့ကျမကလာကူတဲ့လူရှိမှအနည်းသူပဲရှိရအများစုကပါဇက်ကချက်တာများတယ်နောက်ဦးကျမကိုခွေးလက်မခံရင်လက်မခံလို့ဆိုကျမကိုဆဲတယ်ကျမမနိုင်ရင်ဘလို့မနိုင်ဝင်ကျမဘလို့ထမ်းမလဲအဲ့တော့ရှာတော့ရှင်းရှင်းနဲ့အိမ်မှာကုမွေးကုမွေးထားတဲ့အကောင်လေးတွေပဲချစ်မယ်ပြန်ရအောင်ကျွန်တော်လည်းပြောချင်တာအမပြောတဲ့စကားပေါ့ပေါ့နော်ဟိုတရိစ္ဆာန်ချစ်သူတွေကအမပြောတာမှန်တယ်လင်းနဲ့မချစ်နဲ့လင်းနဲ့မချစ်နဲ့နောက်ကျွန်တော်ဒါလက်တွေ့ကြကြပြောတာအဲ့တရိစ္ဆာန်ချစ်သူတွေလေခွေးမကြိုက်ခံဘူးလေไก่ขันบุรีเนี่ยตัวเราไม่เอาจ้องฉิ่ญจอกตั้วมาเว้ยหอดเลยโหจนบ่ได้โหซ้อนน่ะโห2ป้ายมาจนบ่ไอ้ไก่ขันเนี่ยคําว่าตัวคุณยกอ่ะผิดปุ๊ตัวอติขันมะล่ะตัวอติขันมะล่ะตัวเอาลูกจ่ายนี่ห่อๆအဲ့လိုပေါ့ချစ်တာချစ်တာပဲလေကျွန်တော်တို့ဒါကျွန်တော်တို့ဆိုလေဒါကိုကာကွယ်ထားရတယ်ကာကွယ်ရတယ်ခွေးတွေမွေးထားတယ်ကိုယ့်အိမ်ရခွေးတွေအကုန်လုံးတော့ဗက်ဆင်းဆောင်ထိုးထားရတယ်ကျွန်တော်တို့ကာကွယ်စီးတွေအကုန်ထိုးထားသူဒီခွေးမအောင်လူမအောင်ပေါ့နော်ထိုးထားတယ်မထိုးထားလို့ချင်းဘာဖြစ်လို့လဲဆိုတော့ကိုတယောက်တည်းမဟုတ်လေမိသားစုနဲ့နေရတာနောက်ပြီးကျွန်တော်ခွေးတွေလည်းကျွန်တော်ကစီးပင်းမှာ register လုပ်ထားတဲ့အတွက်နှစ်စဉ်သူတို့ကလာတယ်ဒီစေးထိုးပြီးပြီလားမထိုးပြီးရင်တို့သူကိုကတော့ဈေးပေးတို့ထိုးပေးတယ်ပေါ့နော်ဒါထိုးပြီးကြောင်တို့ကျွန်တော်မှဒီစာအုပ်ကလေးတွေနဲ့ကျွန်တော်တို့ကဟိုမွေးရတာပေါ့နော်ဒါအိမ်မွေးတရိတ်ဆန်ချစ်သူတွေနဲ့ကျွန်တော်တိုက်တွန်းချင်တာတော့ဟိုကိုမွေးတဲ့ခွေးကိုပေါ့နော်ဗက်ဆင်းအပြည့်ထိုးပေးဖို့ရယ် register လုပ်ဖို့ရောဒီနေရာကကျွန်တော်ပြောချင်တယ်ဟုတ်ကဲ့ကျွန်တော်ဆက်တော့လက်ထောင်ထားတဲ့လူတယောက်နှစ်ယောက်ကြံသေးရယ်ရှားလူရှိသေးတယ်ဟုတ်ဆက်ခဏထပ်ဒီမှာပြီးမှာခွေးလိုနေတဲ့နေရာတွေရှိပါတယ်ခွေးကိုစနစ်တကျလေ့ကျင့်ပေးမယ်ဆိုနိုင်ငံတော်ကာကွယ်ရေးအတွက်သုံးလို့ရပါတယ်ဒီနေ့ရှေ့တန်းမှာမိုင်းရှာနေတဲ့တဲမှာနိုင်ငံခြားခွေးတွေမဟုတ်ပါဘူးဗမာခွေးတွေနဲ့သွားနေတာပေါ့နောက်တစ်ချက်ကဒီခွေးတွေကိုပဲဘိုးတော်ဘုရားလက်ထက်တော်ကကျွန်တော်တို့ဗမာပြည်နေရနေပြည်တော်မှာခွေးများလွန်းလို့သခိုင်းဘက်ကိုဖမ်းဖို့ဟုတ်ပါတယ်အဲ့ဒါတော့လွယ်လွယ်လေးပါခွေးချစ်သူများကြွေးတဲ့အစာထဲမှာအိတ်ဆေးထည့်လိုက်တာပါခွေးအိတ်သွားတဲ့ချိန်မှာအသားကြီးပွေပြီးတော့ပဲအဲ့လိုပဲလဲတွေနဲ့ဗားတွေနဲ့ရထားတွေနဲ့တင်လိုက်လို့ရှိရင်တနေရာကိုစပိတ်ကျဲတဲ့နေရာပုတ်လို့ရပါနောက်ဗမာပြည်မှာမြောင်းရင်စွန်းနဲ့ဖြတ်ပါတယ်မြောင်းရင်စွန်းနဲ့အထက်မှာခွေးကောင်ကြီးသိသီးစာနဲပြီးတော့မြောက်ရင်စနာအောက်မှာများနေတာဖြစ်ပါတယ်ကျွန်တော်တင်ပြချင်တာတော့ဒါပါကျေးဇူးတင်ပါအခုဟာအဖြေမရဘူးပေါ့နော်ကျွန်မတို့ဒီဆင်းရဲဘွဲကိုအဖြေမရကျွန်မစဉ်းစားမိတာလေးပေါ့နော်ရက်ခွက်တစ်ခုကိုယူပြီးတော့ကျွန်မတို့ဒီခွေးချစ်သူပဲပြည်သူကရောဒီအစိုးရကရောဒီရက်ခွက်တစ်ခုကိုဥမာ3ရက်ဆိုလဲ3ရက်ဒီခွေးတွေကိုအကုန်ထည့်ခုနသူတို့ပေးမဲ့မြေနေရာမှာ building ဆောက်ပြီးဒီခွေးတွေကိုအရင်ထည့်ပြီးတော့ကာကွယ်စည်းရောတားဆက်ချောင်းလုပ်ပြီးတော့အဲ့နေရာကိုပြန်ပို့အဲနောက်ထပ်ရက်ွက်အဲ့ခါကြလို့ရှိရင်ကျမတို့ budget ကလည်းခွေးချစ်သူတွေကဒီရက်ွက်က
ดูดิอันนี้เนี่ยแล้วคุยชื่อดูดิอ่ะที่บัจจัดกูแท้มั้ยแล้วถ้าอยากกะก็เลยดีโหลမျိုးเลุโลเนี่ยอศีเปียมล่ะบ่ป่ะจริงๆจ้ะสมมุติ ဟုတ်လားဟိုတနေ့ကတော့เนาะအခုရေရင်ဒီအခုရေကြီးတောင်းမြန်ဒါပေမဲ့ရေရင်ဒူတာတုံးနှစ်ကြာသွားပြီဆိုတော့ဒါလေးလည်းဖြစ်ဆက်လုပ်ပေးပါလို့အကြံပြုရတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဆိုတော့နီလန်တချို့ပြောသွားတယ်နီလန်လေးတွေရှိတယ်ဒါကျွန်တော်တစ်ချက်တော့စဉ်းစားကြည့်ကျွန်တော်ကြောက်ဖက်ဘူးတာလည်းရှိတော့ခွေးတွေမှာနယ်စည်းကြားရှိရလားဗောတရက်ွက်တဲ့နေရက်ခွေးရက်ွက်ပါမယ့်န
ma natural boundary bo no hu chaung no mit tu a lu myo ne a pait li de shi de ha ne lou wa da bo khwe de so lo da twa nai de ne di mit kwe li de ma 3 yak kwe shin 3 yak kwe sa long ta kha de lou wa da bo no hu ywa au su yi phit ne ywa au su 2 ywa 3 ywa so 2 ywa 3 ywa chan lo ကျွန်တော်မေဆနာနေနေတော့ခွဲလို့မရအောင်ကျွန်တော်တန်းနေတယ်အဲ့လိုတော့မြင်တာပြီးခွဲလို့မရဘူးနက်ချရယ်ဘောင်ဒရီအဝဲကျွန်တော်တို့ကြည့်ရတယ်ဒါကြောင့်မို့ကျွန်တော်တို့လုပ်တဲ့အချိန်မှာဆိုလို့ရှိရင်တော့ခွေးဆေးထိုးတယ်ဆိုရင်ကျွန်တော်တို့ကတနေ့ကိုအကောင်ကြီးတစ်ထောင်ကနေနှစ်ထောင်လောက်ထိကျွန်တော်ပြီးအောင်ထိုးတယ်ဆိုလို့ရှိရင်ကျွန်တော်တို့အခုစဉ်းစားတာရန်ကုန်မြစ်ကြီးကကျွန်တော်တို့ပတ
ရှိမယ်အဲ့လိုမျိုးပေါ့လေရန်ကုန်မြို့ဆိုရင်တော့မြို့နယ်လိုက်ကျွန်တော်တို့လောက်ရမှာကျွန်တော်တို့တောင်းတော့တောင်းတော့6မြို့နယ်လုံးတခါတည်းတပြိုင်တည်းထိုးရမှာအဲ့လိုမျိုးလားအဲ့လိုမျိုးလုံးမှာပေါ့ကျွန်မဟိုဟာဖြစ်ကြည့်တာပေါ့နော်ဆောဆောအမလည်းပြောသွားပါတယ်ဒီမှာအဖြေမထွက်ဘူးဆိုတော့ကျွန်မတို့ကဒီမှာအဖြေထွက်မှာမဟုတ်ပါဘူးငကိုတဲကလည်းဒီမှာအဖြေထွက်မယ်လို့မျှော်လင့်ပြီးတော့ဒါဆွေးနွေးကြတာမဟုတ်ဒါပေမဲ့ဒီ issue ကအရန်တက်နေတယ်တက်နေတော့ကျွန်မတို့ကလုံနိုင်တဲ့တာဝန်ရှိတဲ့သူတွေပို့ပြီး idea တွေများများရပါစေကျွန်မတို့ပြည်သူတွေကတော့ဒီလိုတွေအားလုံးဝိုင်းကြံပေးနေကြရတဲ့ဆိုတဲ့အနေနဲ့ကျွန်မတို့ကဒီမှာလာဆွေးနွေးနေကြတာပေါ့နော်အဲ့တော့အဲ့ဒီတဲကဘာပဲဖြစ်ဖြစ်သူတို့အကြံဉာဏ်နေရသွားမယ်လို့မျှော်လင့်တယ်အဲ့ဒီမျှော်လင့်ထားတာကိုလေဆရာမရေဟိုဆရာမတို့အနေနဲ့စဉ်းစားဖို့ပြောတာပါ3နှစ်ရှိပြီကျွန်တော်ကဆက်ဆွေးနွေးနေတယ်ဆိုလို့ရှိရင်တော့ဒီကအဲ့မှာနည်းနည်းလေးပြီးခဲ့တဲ့3နှစ်လုံးလုံးကကျွန်မသိရသလား YCTC ကဒီကိစ္စကိုလုံးဝစိတ်ဝင်စားခဲ့ဘူးဒါပေမဲ့ကျွန်မက2019ကစပြီးတောက်လျှောက်ဒီကိစ္စတိုက်တွန်းနေတယ်2018တစ်နှစ်လုံးတိုက်တွန်းနေဒါပေမဲ့လုံးဝစိတ်ဝင်စားခဲ့ဘူးအဲပြီးတော့သူတို့ရဲ့ဒီကျန်းမာရေးဌာနမှာနေမဲ့ခွေးချစ်သူနဲ့မချစ်သူနဲ့ကြားမှာလည်းအများနဲ့ပြဿနာတွေဖြစ်ကြတယ်ဆိုတဲ့ဖာတွေလည်းကြားရတယ်အဲ့တော့ထားတော့ဒါကတော့ဥဆောင်တဲ့သူတွေကတည်တည်ချာချာ policy ချမှတ်ပေးပြီးတော့လုပ်သွားမယ်ဆိုရင်အဆင်ပြေမှာတော့အဲ့တော့ကျွန်မတို့က2နှစ်ကျော်ကျွန်မလည်းပြောခဲ့ပြီးပြီဆိုတော့ကျွန်မတို့ကဒီနေ့အစည်းအဝေးရလဲဒီလိုမျိုးတွေထပ်ပြောမယ်ထပ်ပြီးတော့အကြံဉာဏ်နေပေးမယ်ဒီလောက်ပြည်သူတွေအရန်စိုးရိမ်နေတဲ့ issue တစ်ခုကိုမှပြည်သူအစိုးရဆိုတော့ပြည်သူတွေအတွက်အလုပ်လုပ်မဲ့အစိုးရကမစင်စားပေးဘူးဆိုရင်တော့ဒါမဟုတ်တော့ဘူးအဲ့ဒီတော့ကြောင့်မလို့သူတို့လည်းလုပ်မယ်လို့ကျမတို့ဂရိလည်းရထားပြီးပါပြီဆရာအဲလုပ်မယ်ဒါပေမဲ့သူတို့နီးလန်းရှာနေရဆိုတဲ့အနေအထားရှိတယ်အဲ့တော့ကျမခွေးတွေအကုန်လုံးရန်ကုန်မှာရှင်းသွားဖို့မမျှော်လင့်ပါဘူးဆရာဒါပေမဲ့ခုပြောလို့ရတာမဟုတ်ခဏလေးတော့ကျမဆက်ပြောလိုက်အောင်မယ်အဲ့တော့အားလုံးရှင်းသွားဖို့မမျှော်လင့်ဘူးဒါပေမဲ့ဒီနေရာမှာခွေးတွေညတိုင်းတောင်းကျမ်းနေတယ်ခွေးအကောင်20 30တောင်းကျမ်းနေလူတွေစိတ်ထဲမှာအစိုးရကဒီလို policy နဲ့ counter ဖော်နေပြီးနည်းနည်းချင်းစီတော့တချို့လဲခေရရောက်သွားပြီးတချို့လဲတာကြောဖြတ်ပြီးဝါကြီးခွေးယူကွက်ဝဲစစ်ထိုးပြီးပါဆိုလူတွေရဲ့စိတ်ထဲမှာအစိုးရဒီဟာလောက်တာ10နှစ်ကြာကျင်လဲကြာမယ်ဒါပေမဲ့သူတို့စိတ်ထဲမှာ east ဖြစ်လာမယ်တဖြည်းဖြည်းနဲ့အဲ့လိုမျိုးလေးတဖြည်းဖြည်းနဲ့အစိုးရလုပ်ငန်းတစ်ခုကတော့ချက်ချင်း counter မပေါ်ဘူးပေါ့ဆရာရဲ့ဒါပေမဲ့အဲ့လိုလေးပြည်သူတွေခံစားလို့ရအောင်သိကြတယ်အစိုးရအနေနဲ့ counter စဖို့ဖော်ပြီးရတော့မယ်ဒီလိုဖော်တိုင်းမှုကျမတို့ကဒီမှာဆွေးနွေးနေကြတာပါဆရာဟိုခုနလို policy စဉ်းစားတယ်ဆိုတာလေအစိုးရတစ်ခုပြောင်းသွားရင်ရက်တရာဆိုတဲ့ဟာလေဆရာမတို့လည်းသိပါအဲ့ရက်တရအတွင်းမှာ policy ကပြတ်သုံးနှစ်ကျွန်တော်တို့ဆွေးနွေးနေလို့မရအောင်ဆိုတော့အဲ့ရက်တရဆိုတာတော့တကယ်တော့လက်တွေ့အကောင့်ထဲပေါ်တာမဟုတ်ဘဲနဲ့ကိုအစိုးရဖြစ်လာပြီးဖြစ်လာပြီးဆိုလို့ရှိရင်နောက်ကိုတက်တန်းက3နှစ်ဆိုရင်3နှစ်4နှစ်ဆို4နှစ်5နှစ်ဆို5နှစ်အဲ့အတွင်းမှာဘာတွေလုပ်ရမလဲဆိုတာရက်တရအတွင်းမှာကျွန်တော်တို့ဆွေးနွေးရဒါလေးကလက်ရှိတာဝန်ရှိနေတဲ့လူတွေစဉ်းစားဖို့ကောင်းတဲ့အချက်တစ်ချက်ပေါ့နောက်တစ်ချက်ကတော့ကူတဲ့လူတွေကလည်းကူကျင်တယ်လူတွေကလည်းလှုပ်ရှင်တယ်ဆိုရင်တော့မှအစိုးရဌာနမပါရင်ဘာမှလုပ်လို့မရဘူးကျွန်တော်တို့မှာဆေးတွေရှိတယ်လူတွေရှိတယ်ငွေကြေးရှိတယ်ဒါပေမဲ့အစိုးရအနေနဲ့တော့ကျွန်တော်တို့ထဲမှာကျွန်တော်ကလူ90လောက်သုံးမယ်10ယောက်လောက်ပါပေးပါလို့ပြောတယ်မပါနိုင်ပါဘူးလို့ပြောတယ်ဘာလို့ဆို private အနေနဲ့ပဲလုပ်ရင်ရက်ွက်ထဲတွေသွားလို့ရှိရင်ခင်ဗျားတို့ကအစိုးရအသိမှတ်ပြုထားလို့လားအစိုးရအသိလို့လားအစိုးရမသိဘဲနဲ့ခင်ဗျားတို့လာပြီးတော့လှုပ်ရှင်တာလုပ်နေတာလားဒီလိုဖြစ်မှာဆိုလို့
So ada mule ni je, jenaruh tebi doli. Nak kulah senza bukan. Okay, jadi mana? Nada kuah jenaruh, mesti awam asalu. Jenaruh biar ni raga polisi megari jibe biar ni hamo. Jenaruh di lupa si dia malay, jekwa dia malay, berkuat si dia lulusi, kuat si dia lulusi. Hoon niu luda kau ni biar, di niu kau ni lulusi. Tapi elu ni kurang, susu asia biar dulu po. Di niu ada di luar ship pinai ni, hoon niu ada luar pinai sura. Pi dulu ni kurang, gua pasu gua senza le surau di, pasu gua senza le bungsan bi pelar kacang. Di lengan bu bro mati out de. Pula jenaruh jiwa balik. Si orang di malu tu tanya orang meja apa. Orang ni kong jauh sekali. Si malu siaru niau siya jenaruh caj malu siar senang jauh besar. Itu apa jauh deh. Orang sibian orang tanya, tapi orang sibian si cara. Tak kena ni lah memang apa. Orang nak orang di sana ciri sibian cara jenaruh malu siu pum. Orang sibian ni jenaruh lekan bayi itu mesti tak pum. So orang jenaruh di gaya ni mana sombong ya. Di bela lah apa je deh. Jadi di dalam kuil lah tuh helu meja. Orang sedih baca kong jauh sekali. Orang dari mahu benda di dalam latuh saya, kerja ini kena kembali jaya, lemak kena ini nafsu, tiba tiba nafsu lah. Elok ayah ayah mah, tinggi je ya le, ye je, kena beli dah me, aku bukan lama le ya me, nak kuiya lama tu, lama juni, tiga ni bi, juni kui suai no, dah lah sibian dah, tak kuda me ni tahu no. Elok mahu benda jenah kui kau ni suai, kena lumiu, asyik cai ni orang cuma macam jaya, kerja itu pura lumiu, lupa je ni, cuma le lupa je ni, tapi kena beli nafsu tu, budget di jauh cuma lupa kembali jaya lah. Nak kui melu mesti duit dah abe mana. Elam juga nak ni, biar aku orang biru biru ni senjut tu. Nah, so aku orang mana, wayu membawa kami dalam sepuluh ribu masa zaman orang lepas lalu ya. Nah, jisu zaman orang naik no, kembali ya, mana? Okay, jadi mana? So nasi arab biar ready. Tazza cara awak review tour ni apa? Aku sih jekuat new ni mana? Alam pawai biru je ni. Umma, masa nasi biar kita lupa. Laro lupa ni. Tapi ni mah tunggu ni ya. Belum mah, oh tiang mau mesti. Eh itu, jekuat kau belum lupa yang ni tu. Jangan lu, ni orang tu jangan jema isi ni tu. Jangan ada golong ready lupa tu lupa. Umma. Dilo tajau pihak dome, situ dome, solusian. Ia gua gale kunci biru umat kau lama kui pernah kongsi le. Tahu nenek wo di Long Indo dalam nenek ro biasa yang mana, ram yudi ne kau lama live mana, ternyata tengding bebo. Oh, bablu biru. Ia gua mabiru terasa ni cedu lo biru, cedu le tuan. Masa na biru, pasangan ni cedu mian, ledu cem. Di ternyata umat kua dalih umat tengding mana, siapa tuan dah cakap tengding ada. ที่คุยตัดสินใจเชียวโอ้ทั้งทั้งยาดูรอดีดีว่าอะไรเลยไม่อยากดีว่าจะมาหาเชื่อแต่ว่าอะไรไม่อยากดีใจตัวจะมาหาเชื่อไม่เป็นอะไรอย่างเดียวเพราะฉะนั้นเขาอยากไปส่วนเองอาสาตรงจะมาเองก็คงต้องตัวเองที่ว่าจะมาหาดาวอยู่ไปอ่ะไอ้ด้วยยันดาวเงินจีบอะไรเชื่อดูนี่เนี่ยดีแล้วดอกจะนั่งรู้ป่าวเองบีเจจีเนี่ยบ่เนาะดาวดีแต่จะนั่งรู้เตี้ยวเตี้ยวเทลลูลูไม่เอาดีดีแล้วไม่คุยพัฒนาจะนั่งสอนอะไรบ้างล่ะสวยอะไร
ဒီဘက်ကိုပြန်ပါမယ်အဲဒါမျိုးနဲ့ပေါ့တိတိကျကျလုံနိုင်နေဆိုရင်တော့ချက်ချင်းတော့မပြောက်သွားဘူးနှစ်အလိုက်ပတ်စနစ်အလိုက်ရော့သွားမယ်ဆိုရင်တော့ဟိုစောနာပြောသလိုအစိုးရဘက်ကတခုလုတ်ပေးတဲ့အတွက်ဒီပြည်သူတွေအတွက်ကလည်းဒီရင်ထဲမှာတဖြည်းဖြည်းတော့ပေါ့သွားမှာပေါ့ဒီတိုင်းပြစ်ထားတာလည်းစာရင်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာနောက်ဆုံးကျွန်တော်ကတ်တွန်းဆရာကိုလှ
ကတုံးကောင်းစင်ကခွေးလေးခွေးလွင့်နဲ့လူလေးလူလွင့်ပေါ့နော်ဆိုတော့အဲ့ဒီမှာတတင်းကနိုင်ငံတကာအဆင့်မီရိတ်စံစေးရုံတည်ဆောက်မယ်ဆိုတော့လူကသူ့ဘေးမှာရှိတဲ့ခွေးလေးခွင်းလေးကိုပြောလိုက်တာပေါ့နော်မင်းတို့ရောငါတို့ထက်သာသွားပြီဆိုတဲ့ဟာအဲနောက်တစ်ခုကဒီခံရသူနဲ့အကာအကွယ်ခံရသူအကြားပေါ့နော်တယောက်ကခွေးကြိုက်ခံတဲ့ဒေါင်းနဲ့မောင်းနဲ့ခွေးကိုလက်စားချိန်မယ်ဆိုတော့ ပုံစံနဲ့လာတဲ့အချိန်မှာဒီခွေးချစ်သူများအဖွဲ့ကမြန်မာမဟုတ်လားစာနာတီးခံခွင့်လို့မြင့်တာရှိထားပါတော့ဒေါက် rights လို့ခေါ်တဲ့အကြမ်းမှာသူတို့ရဲ့ထိတ်တိုက်ဖြစ်နေမှုပေါ့နော်ဒီစစ်တင်ပါလေကျွန်တော်အစမှာလည်းပြောပါရဲကျွန်တော်တို့ရဲ့တစ္ဆာအရှိဆုံးအရင်နေဆုံးမိတ်ဆွေဖြစ်တဲ့တစ်ချိန်တည်းမှာပဲအခက်မသိရင်ကျွန်တော်တို့ရဲ့အနီးဆုံးရန်သူလည်းဖြစ်သွားနိုင်ပါတယ်အဲ့တော့ကျွန်တော်တို့ခွေးပြဿနာပြောလို့ရှိရင် နောက်ထပ်တယောက်တိုင်းတယောက်တိုင်းစီမှာအတွေ့အကြုံတွေအများကြီးပြောစရာရှိအောင်ပါဆက်ဆွေးနွေးစရာရှိတယ်ဆိုတော့ကျွန်တော်တို့ရဲ့ DBW တပည့်ရဲ့ဖြစ်စုံမှာဝင်ပြီးတော့မှမှတ်ချက်တွေဝင်ရေးလို့ရပါတယ်ကျွန်တော်တို့ဒီအစီအစဉ်ကိုတနင်္ဂနွေနေ့ည9:30ဆန်5အချိန်မှာထုတ်လွှင့်မှာဖြစ်ပါတယ်ပြီးတော့မှနောက်တနင်္လာနေ့ကစပြီးတော့မှဒီဗလုံးကျွန်တော်တို့ထပ်ပြီးတော့မှထုတ်လွှင့်ပြီးတော့မှဖြစ်